No, the Yokohama. Course a good dodo. Can't tell by me. Yokohama. I don't know. She's over Piansema. ဘယ်လောက်လဲမကြီးထားတယ် 900ကျပ်ပါဒီနေ့ကတော့ free ပါ ပြန်တက်ပါပြီ660လေးနဲ့တက်တာပါနော်660လာပဲဆိုရင်ညာမှာလဲ660ဒီမှာလဲ660လာဘက်ကနေရန်ကုန်ဘက်ကိုပြန်တက်လာပါပြီ။ဘာလို့နောက်ကိုရနေယိုကိုဟာမာကိုတက်နေ။ဆက်တာနေတလားမလာပါနဲ့။ပြီးတော့ဒါယိုကိုဟာမာဘက်ကနေနောက်ကိုရစီဆိုကဘက်ကိုပြန်ဆင်းလာပါနောက်ကိုရဘက်ကိုအားတော့ဒါပြောမလို့ယိုကိုဟာမာစိတ်ကံဖြစ်ပါလေ။အိုးအောက်မှာလီလန်ကားလီလန်ကားကြီးများတယ်။ယိုကိုဟာမာဆိုရောoption မှာညာဘက်မှာမြင်ရတာ Yokohama option မှာဒါအလုံးမြစ်ဆုံရောက်နေပါပြီငါဒါ ARD မြစ်ဆုံပါမြစ်ဆုံတက်ပုတ်ပေးရိုက်တာလားဒီမှာကျွန်တော်အနေရများသည်လားတရားပေါ်မှာကားရက်ပြီးရိုက်တာအနေရများတယ်သူတို့တွေရိုက်နေကြတယ်ဟာမော်တော်ဘီကဲစားရိုက်နေတာဒီဘက်ဆဲလိုက်မယ်နော်ကျွန်တော်ဟိုဘက်ကတက်လာပြီဆိုတော့စန်ဂျူနဲ့ဆင်းရမယ်တဲ့စန်ဂျူ30နော်ဘူးဆိုလာတာမဟုတ်ဒီလိုတွေရှိတယ်ဒီအမှဘိုက်ပါလေနော်ဘူးဆိုကျွန်တော်ဒါတော့ Yokohama စိတ်ကံဖြစ်ပါလေဟိုအောက်မှာကားတွေအောက်မှာတော့တင်မောအကြီးတွေသွားနေပါမှာဘူးဒါဟိုဘက်ကနေတက်ရမှာပေါ့နော်ဝါဒန်ဘက်ကရောအတက်ဘက်ကဆင်းဝါဒန်ဘက်ကအတက်ဒီလာတာဘက်ကဆင်းဒီဖုန်ကြီးလမ်းဘက်ကကြတော့အတက်ဆင်းပေါ့ဖုန်ကြီးလမ်းဘက်ကအတက်ပဲအဆင်းမရမှာပေါ့ဖုန်ကြီးလမ်းအတက်ဆင်းရတယ်ဖုန်ကြီးလမ်းအတက်ဆင်းရတယ်လာတာကကြတော့အဆင်းမရမယ်ဟိုဘက်ကအတက်ချင်တယ်ဒီဘက်ကဆင်းရင်ကားများလို့ရှိရင် overdrive ဟိုပါလေဟိုလေးနဲ့ Kia GT နဲ့ဆင်းလို့ရတယ် overdrive တော့မဟုတ်ပါလေဟုတ်ဒီနဲ့တူ